ကိုဗစ်ရောဂါဒီဒုတိယလှိုင်းကပိုမှုပြီးဆိုးလာရင်ပရိသတ်အတွက်ကြည့်လို့ရအောင်ကျွန်တော်တို့စီစဉ်ထားတယ်ဘလို့စီစဉ်လိုက်လဲဆိုအခုပြမယ်ကာဆတ်တွေဟောဒီဟာသာပြက်လုံးတွေဟောအဲ့ဒါအားလုံးကိုတယ်လီဗီရှင်းကတွင်ပေးမယ်တွင်ပေးမယ်မကနိုင်ခဲ့ရင်တွင်ပေးမယ်ဒီရက်ကိုတော့မဖြတ်ဘူးဖြစ်တဲ့ကမှာဆရာတို့ဘယ်လိုမျိုးတွေစီစဉ်ထားလဲပေါ့เนาะဒါလေးပါပဲ။ဟုတ်တယ်ပေါ့။ညချင်းနှစ်တရာကတော့ပြည်ညိုင်းဝင်ဌာနကလည်းပံ့ပိုးပါတယ်။နိုင်ငံတော်အပိုင်းကလည်းပံ့ပိုးပါတယ်။ညချင်းလောကသားအားလုံးကလည်းစိတ်ဝင်စားနဲ့ပံ့ပိုးပြီးကူညီရပါတယ်เนาะအဲ့တော့အထူးသဖြင့်တော့မြန်မာနိုင်ငံညချင်း CEO အနေနဲ့ကလိုအပ်တာတွေအားလုံးလှုပ်ထားပြီးသားပြင်ဆင်ပြီးသားပါ။ဟိုပြီးခဲ့တဲ့ရက်ကဒါလည်းတင်ပြပြီအကေဝေးများကိုဗစ်ရောဂါဒီဒုတိယလှိုင်းကပိုမှုပြီးဆိုးလာရင်ပရိသတ်အတွက်ကြည့်လို့ရအောင်ကျွန်တော်တို့စီစဉ်ထားတယ်ဘလို့စီစဉ်လိုက်လဲဆိုအခုပြမယ်ကာဆတ်တွေဟောဒီဟာသာပြက်လုံးတွေဟောအဲ့ဒါအားလုံးကိုတယ်လီဗီရှင်းကတွင်ပေးမယ်တွင်ပေးမယ်မကနိုင်ခဲ့ရင်တွင်ပေးမယ်ဒီရက်ကိုတော့မဖြတ်ဘူးဒီရက်မှာတော့ပွဲအနေနဲ့တော့အတိမတ်ပြုပြီးလုပ်မယ်သို့တော့အဲ့အတွက်ကျွန်တော်တို့အခုဇာတိုက်နေတယ်ပြည်တာနဲ့ပြန်မယ်ကမဲ့လူတွေအားလုံးကြိုးပြီးတော့အကုန်လုံးရိုက်မယ်။ဒါ quality ကောင်းကောင်းနဲ့ရိုက်မယ်။တခါတည်းအကုန် edit လုပ်ပြီးတော့အကုန်လွှင့်မယ်။နော်။အဟိုဆရာ TV section တစ်ခုတည်းမဟုတ်ပါဘူး။ channel TV section နဲ့အဆင့်ဆင့်ပေါ့။သူ့အချိန်နဲ့သူပြလို့ရအောင်လို့စီစဉ်ထားတယ်။ဆိုတော့ဟိုဈာမကြီးဆိုတော့ပြောလို့မရအောင်ပေါ့လေ။တနင်္ဂနွေလုံးနဲ့ဆိုင်နေတဲ့ကဘာလုံးနဲ့ဖြစ်နေတဲ့ကိစ္စမှာကိုတယောက်တည်းခြုံပြီးတော့ပွဲလုပ်လို့တော့မဖြစ်နိုင်ဘူး။အဲ့တော့ဖြစ်နိုင်တဲ့နည်းနဲ့ပေးတာအတွက်ကြည်စရာတွေအခုလဲပါဟလာမြမသားလဲတချင်းရိုက်ကြတာနောက်ထပ်လဲထပ်ရိုက်နေတာရှိတယ်ဆိုတော့ entertainment နဲ့ public view ရောက်တဲ့ဥစ္စာတွေအကုန်လုံးရောက်မှာပါဟုတ်ကဲ့ပါဟုတ်ကဲ့မြမသားလဲအဲ့လိုချင်းတွေအဆူတော်တွေเนาะအများကြီးပဲဒီရုပ်ရှင်သမားတွေလဲပါတယ်ဆိုကြတဲ့အခါကျတော့နားထောင်လို့ကြည့်ကြတဲ့ပရိသတ်တွေလဲသိကြလေးခံစားရတဲ့ရုပ်ရှင်ကိုတခုခံစားရတာပေါ့လေဆရာတို့ဆိုရင်ရောနားထောင်လိုက်ရတဲ့အခါမှာဘယ်လိုမျိုးခံစားပါလဲဟိုတင်းပေါ့သူနံပါတ်1ကအစိုးရကြီးတွေလက်ရှိသက်ရှိချင်းရအစိုးရတွေအားလုံးဆိုတော့တာအတော်ကောင်းတယ်ဟုတ်ကဲ့တော်တော်ကောင်းတယ်ဒါပေမဲ့ခုနပြောလို့ပေါ့လေဝေဖန်တဲ့လူတွေကတော့ရှိတာပေါ့ဝေဖန်တဲ့ဆိုတာသူခေတ်အလိုက် generation အလိုက်ပေါ်တဲ့ instrument မဟုတ်ဘဲနဲ့နည်းနည်းလေး modern instrument အနေနဲ့ပြီးထားတဲ့အတွက်ပြောတဲ့လူတော့ရှိတယ်ဒါပြောတဲ့လူလည်းမမားပါဘူးနော်ဒီဘက်ကဆိုတဲ့လူလုပ်တဲ့လူတွေမားတာမဟုတ်ဘူးကာလအခြေအနေကအဲ့လိုဖြစ်တယ်ဥပမာဆိုတာအရင်တုန်းကလာစနေရနဲ့လာတရောနဲ့အထိုက်ရောက်ဘုံလေးတွေဘာလေးတွေပတ်တလားလေးတွေစောင်းလေးတွေအဲ့လောက်နဲ့တီးတဲ့ခေတ်ရှိတယ်နော်နှဲလေးတွေနဲ့ဒါဒီဘက်ခေတ်ဒုတ်တက်လာတော့မှအော်ဂန်နဲ့တီးလာတယ်ရှိတယ်အမန်းလေးဆိုရင်ဒါ AR တို့ Sasco ဖုန်းတို့ဒီဒီ Trumpet တို့အဲ့ဒါသူ AR နဲ့ Wing တို့ကသူတို့ကမန်းလေးအကြိုက်ပေါ့နော်ဆရာမျိုးမကြီးတို့အကြိုက်ဒါသူတို့ style အဲ့လို style လေးတွေတော့ဖြစ်တာပေါ့ဟိုအထိုက်ရောက်ပြောတာရှိတာပေါ့ဒါမဲ့ generally ခြုံလိုက်တဲ့အခါမှာတချင်းနေအလုံးကောင်းတယ်။ဟုတ်ကဲ့။ရုပ်ရှင်ရဲ့တကယ့်ရုပ်ရှင်ဇာကားထဲမှာသုံးတဲ့တချင်းနေအမှန်ဖြစ်တယ်။အပြည့်အစုံကြိုက်တယ်လို့မြင်ပါတယ်။ဟုတ်ကဲ့ပါဆရာ။မြန်မာရုပ်ရှင်တစ်နှစ်တရာပြည့်နေပတ်သက်လို့ဆိုရင်ရောဆရာရဲ့ဒီအမှတ်တရဇာကားလေးပေါ့ဒါဆရာတို့ဆိုတာဒီကာလောက်လိုက်တယ်။ရောက်ဒါတမိုင်းမဲ့လေးဆရာရဲ့ဆိုတော့ဒါဆရာတခုခုပြောပေးပါဆရာ။ကျွန်တော်ကရုပ်ရှင်ကိုအသက်23မှာဒါရိုက်တာလုပ်တာ။ဆိုတော့အရန်စောတယ်။နှစ်ပေါင်း50နဲ့သုံးနှစ်ထဲရောက်သွားပြီ။အဲ့တော့ရွှေရတုနဲ့ငွေရတုနှစ်ခုမိတယ်။ဟုတ်တယ်ဒီစင်ရတုနဲ့မိတယ်။ငွေရတုကမမိဘူး။နောက်ငွေရတုတစ်ခုပဲမမိဘူး။ရွှေတုမိတယ်။စင်ရတုကလည်းကိုကိုနိုင်မှရုပ်ရှင်ဆီုံမှအဲ့ဒီအချိန်မှာဟိုဟိုတင်းပေါ့ EC အနေနဲ့ရုပ်ခဲ့တယ်။ဆိုတော့ဒါဘာပဲပြောပြောဒီနှစ်တရာကိုတော်တော်တော့ပျော်မှန်းတာပေါ့။နှစ်တရာမှာအားလုံးကလည်းစိတ်ဝင်စားလှုပ်ချင်ကြတယ်။ဂျန်တဲ့ဥစ္စာလေးတွေအခုသူတို့အစီအစဉ်ကတော့ခန္ဓာအလိုက်အစီအစဉ်ရှိပါတယ်။နောက်ခန္ဓာလိုက်အစီအစဉ်ကတော့သူတို့မေးပါပို့ကောင်းပါတယ်။နောက်ပေးသက်ကိုဟိုရောင်းချမဲ့ပစ္စည်းလေးတွေလိုချင်စရာလေးတွေလုပ်ထားပါတယ်။နော်အခုပွဲလဲခုနပြောလို့ပေါ့အိမ်မှာထိုင်ကြည့်လို့ရသွားတာပေါ့။နောက်ကိုဗစ်ဒီဒုတိယလှိုင်းနဲ့ပတ်သက်လို့ဖြစ်ခဲ့ရင်အိမ်မှာကြည့်လို့ရမယ်ဆိုတော့ကျွန်တော်အစိုးရကြိုပြောလို့ရပါတယ်။ဆရာသူတို့ဆိုလဲကကာလအကြာကြီးဒါတန်ဖိုးရှိတဲ့လူပညာရှင်တွေပေါ့ဒီတက်ဒီတက်အဲ့လိုမှီခဲ့တဲ့သူတို့လူပညာရှင်ဘာရင်လေးအဲ့လိုရုပ်ရှင်နဲ့အတူတူပေါ့နော်ဘာမှပုံလေးတင်အောင်ဆက်လို့အဲ့လိုလူပညာရှင်ကြီးတွေကိုတန်ဖိုးထားဖို့ပေါ့နောက်တက်လာမယ်နောက်ဇုံငယ်တွေဆိုတော့ဆရာစကားလေးပေါ့နော်အားလေးဟုတ်တယ်မို့
ဟိုကျွန်တော်တို့ကတော့ငယ်ပြူလို့ခေါ်တယ်ငယ်ပြူဆိုငငယ်တဲ့အသင်္ကန်းစီတော့ဝါကြီးနေတယ်ဝါကြီးတာပါတော့အစိုးကြီးကတရေတော့လှုပ်တာစောလုံးအောင်ကြီးတယ်ဆိုတော့ငငယ်ရွယ်နဲ့ဒါရိုက်တာလှုပ်ခဲ့တဲ့အတွက်နှစ်ပေါင်း50ကျော်ဖြစ်သွားတယ်သို့တော့ကိုယ့်တဲ့အသက်ကြီးတဲ့လူဝါကြီးတဲ့လူပညာကြီးတဲ့လူကိုကပညာဆိုတော့သိဖို့လိုတယ်ဝါဆိုတော့သိဖို့လိုတယ်အမှုပညာဆိုတာနားလည်ဖို့လိုတယ်အမှုပညာကိုနားမလဲရင်အမှုပညာကိုဘယ်လိုလုပ်ပြီးဂုဏ်ပြုမလဲအတတ်ပညာရှင်ကိုတိုးတက်ပြောင်းလဲတဲ့ဤပညာကိုမသိတဲ့လူကဤပညာအသစ်ကိုလက်မခံသလိုပဲနော်ဒီရှေးဟောင်းကိုဆွဲတဲ့လူလည်းရှိမှာပဲနောင်လည်းရှိမှာအဲ့တော့ကျွန်တော်တို့ပိုင်းကြတဲ့အခါကျတော့ပိဿကိုတိုးတက်တဲ့ဤပညာအရာလဲကျွန်တော်လက်ခံတတ်တယ်လက်ခံပေးရတယ်ဟလာမျိုးစိတ်တွေလည်းပြောင်းသွားတာပဲဆိုတော့လည်းပြောင်းသွားဆိုနီးဆိုတာလည်းပြောင်းသွားငငယ်တော့အကြိုက်ခဲ့တယ်ဟလာကိုစောငိမ့်တို့ကိုတင်လိုင်းတို့ကိုချစ်ဆွေတို့တချင်းကြိုက်ခဲ့တယ်အကြိုက်တယ်အဲ့ဒီကနောက်ပိုင်းမှာဟလာနောက်ထပ်ပေါ်လာတဲ့အဆိုတော်အများကြီးထွန်းတော်တို့မင်းမင်းလာတို့အများကြီးပဲစိုးပိုင်းတို့အများကြီးပဲအဆိုတော်ပြုသူတို့လည်းသူတို့နီးသူတို့ကလည်းကောင်းတာဇော်ဝင်းထို့တို့အများကြီးပဲထွက်လာအဲ့ဘဒီဘက်ကျတော့လဲဆန်းဆန်းခန်းလိုက်တို့အုပ်စုတစ်ခုလုံးထပ်ထွက်လာတာပဲဆိုတော့သူ generation မှ generation ကိုယ်မှာအမှုပညာဟိုခံစားနိုင်တဲ့ receiver ရှိဖို့လိုတယ်ကိုယ်မှာ receiver မရှိရင်မကြိုက်ဘူးဆိုတာဖြစ်နေကိုယ်မှာ receiver ရှိရင်ကြိုက်တယ်မကြိုက်ဘူးကောင်းတယ်မကောင်းဘူးဆိုတာဆုံးပြတ်နိုင်